အားလုံးပဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒေါ်ရီမော့ဆိုဇလံကောင်းများကိုတင်ဆက်ပေးနေတဲ့ကျွန်တော်တို့ချန်နယ်ရနေဒီကနေ့ပရိသတ်များကိုတော့ဆရာလွယ်ဦးကွန်းချံကုန်းရေးသားထားတဲ့ကျွတ်ထောင်လူသားနဲ့ကျွတ်လိုက်မွေးဆိုတဲ့ဝိထုရိုဇလံလေးကိုတင်ဆက်ပေးကြပါရစေ။ငမတ်ကြီးကတော့စွန်ထောင်ရတာကိုစိတ်ပျက်ပြီးတော့ကျွတ်ထောင်တဲ့ဘက်ကိုလှည့်သွားပါတယ်။ကျွတ်ထောင်တဲ့နေရာတော့မြောက်များစွာရှိတယ်။မြန်မာတောင်သူလေသမားတွေကမြို့တွေမှာအသုံးပြုတဲ့တိုင်ညက်တွေတကားအရှင်နဲ့တသားထောင်ကျောက်တွေကိုအသုံးမပြုပါဘူး။အသုံးမပြုတဲ့အကြောင်းလည်းရှိတယ်။ရှေးဦးစွာမြို့တွေမှာသုံးတဲ့တိုင်ညက်ကတော့ကြက်ဖလောင်းတွေ၊ကြက်ဝမ်းပူတွေ၊ကြက်ဆုပ်တွေစတဲ့အိမ်ကျွတ်အတွက်ကိုတင့်တော်ပြီးတော့ခွားကြီးမှတန်ဆွမ်းလာတဲ့လေကျွတ်ကြီးတွေအတွက်ကတော့မတင့်တော်ပါဘူး။တိုင်ညက်အတွင်းမှာတော့အလွယ်တကူရုံးထွက်သွားနိုင်ပါလေ။လေကျွတ်ကြီးတွေကိုတန်ရက်ကမောင်းတန်ကတော့တစ်ချက်သေးနဲ့တရားလို့မရုံးနိုင်အောင်ဖိနှိပ်ညက်နိုင်မှာမဟုတ်ပါဘူးတသားထောင်ကျောက်တရားတော့တဲရပိုးရမလွယ်ကူတဲ့အတွက်ထောင်မှုဆိုတာအဆင်မပြေနိုင်ဘူးတောရွာတွေမှာဆိုရင်တော့ကျွတ်ထောင်သမားတယောက်ကိုမိရိုးဖလာလောက်ကင်ထားတဲ့ဝက်ညက်ကတော့အချောင်း30နဲ့50အထိကင်နေရှိကြပါတယ်အဲဒီဝါထောင်ကျောက်ကျွတ်ညက်အချောင်း340ကိုတော့အလွယ်တကူပေါ့ပေါ့ပါပါတဲယူနိုင်ကြပါတယ်ကျွတ်လောင်ရဲ့အခု30ကိုတည်ယူဖို့ဆိုတာတော့မလွယ်ကူလောက်ပါဘူး။ဒါကြောင့်မို့မြမတောင်သူလေသမားတွေကကျွတ်လောင်အိမ်ထောင်ကျောက်တည်းကိုအသုံးမပြုကြခြင်းဖြစ်ပါတယ်။ဒါထပ်ပို့ပြီးတော့အတိတ်ကကြတဲ့အကြောင်းကတော့ငွေရေးကြေးရေးအတိတ်ကဖြစ်ပါတယ်။မြို့ပေါ်မှာတော့လုံရောက်နေတဲ့တန်ရက်တည်းတသားထောင်ကျောက်တည်းကတခုကိုတော့တန်မိုးကြီးကြီးပေးရတယ်။တောရွာတွေမှာပြုတ်လောက်တဲ့ဝက်ညက်ကတော့မိရိုးဖလာနီးနဲ့အလွယ်တကူပြုတ်လောက်ထားတဲ့အတွက်အကုန်အကျလည်းမများပါဘူး။ညက်တစ်ခုလုံးကိုဝါးနဲ့ပဲပြုတ်လောက်ထားတဲ့အတွက်ပေါ်ပါခိုင်ခတ်ပြီးတော့တန်ဖိုးလည်းနေပါရဲ့။ဝက်ညက်ဆိုတာကတော့အထင်သေးလိုကလည်းမရ။လူကြီးတယောက်အနေနဲ့ဆိုရင်ဝက်ချမ်းကိုစွဲကွေးပြီးတော့ခလုတ်နဲ့ထောင်ထားတဲ့ဝက်ညက်ကတော့ခလုတ်ပြုတ်လို့ညက်မိရဲဆိုရင်တော့ထွက်ဖို့ဆိုတာမလွယ်တော့ပါဘူး။ကွေးထားတဲ့ဝါးရဲ့တွန်းကန်အားနဲ့မိထားတဲ့အားကတော့ရုံရင်ကန်ရင်နဲ့သာအသက်ထွက်သွားပါလိမ့်မယ်။ဘဲသောအခါမှာမလွတ်နိုင်ဘူးဝိညာဉ်တေကိုကြွတွင်းဝါတွေမှာထောင်ထားကြတယ်ဝိညာဉ်တရားအစာမထည့်ပါဘူးကြွတရားအဝံထွက်လုံမဲ့တွင်းဝါမှာတော့ထောင်ထားခြင်းအပြင်မုတ်ချမိမှာဖြစ်ပါတယ်တချို့ပုံမူတေစာခြင်းတဲ့သူတွေကတော့အစာထည့်ပြီးတော့ထောင်နေဆိုရင်တော့ပိုအမိမြန်တယ်ကြွညက်ကိုပုံဖြတ်ထားရဆိုရင်ပိုစိတ်ချရတယ်လဲကြွတရားကြွထောင်နေသူတွေပုံမူများပြလာတဲ့အခါမှာတော့ပါနဲ့လာကြတယ်ကျွတ်တွင်းဝါမှာလာထောင်ထားရဆိုရင်တော့အဲ့ဒီတွင်းဝါမှာအဝင်အထွက်မလောက်တော့ဘဲနဲ့ကဲပေါက်ကနေပြီးတော့အဝင်ထွက်လောက်ကြတယ်။အဲ့ဒီကျွတ်တရားကျွတ်လျင်ကျွတ်ပါးတွေဖြစ်ပြီးတော့ပြုံးကနေမမိတတ်ပါဘူး။ဒါပေမဲ့ပေါက်တူးနဲ့ပေါက်လို့ခွေးနဲ့လိုက်တဲ့ကျွတ်လိုက်သမားတွေနဲ့တွေ့ရဆိုရင်တော့ဘလို့မှပြေးမလွတ်ဘဲနဲ့အသေးခံကြရစမြဲပါပဲ။ဘလို့ပဲလိုက်တာဖြစ်ဖြစ်ကျွတ်မျိုးပြုံးသွားတယ်ဆိုတာကမရှိပါဘူး။ရှေ့ကလိုက်လို့နောက်ကပွားမြေပွားလို့လဲမြေကစပါးတွေကိုဖြက်စီးမြေဖြက်စီးလို့နေပါတယ်ကျွတ်ထောင်นี่အများကြီးရှိနောက်တနည်းကတော့ညပတ်အတန်နဲ့မြားတဲ့ဖန်နေဖြစ်ပါတယ်လာပိုင်းညဆိုရင်တော့ပိုးပြီးကောင်းပါတယ်ညပတ်ကျွတ်လိုက်တော်မယ်ဆိုရင်တော့ကျွတ်လိုက်တဲ့သူကပစ္စည်းကိရိယာ၃မျိုးကိုယူဆောင်ရတယ်ပထမပစ္စည်းကတော့မိန်ဖြစ်လို့၎င်းကိုတော့ခေါင်းပေါ်မှာခေါင်းခုနဲ့တင်ထားရတယ်ဒုတိယပစ္စည်းကတော့မိအုပ်ဆောင်ဖြစ်လို့ဘယ်လက်ကကင်ထားရလဲ။တတိယပစ္စည်းကတော့ရောင်ပြားတစ်လက်ကိုညာဘက်လက်နဲ့ကင်ပြီးခတ်ရပါတယ်။ရောင်ပြားခတ်တန်ကတော့ပစင်းထိုးပြန်တာနဲ့တတိယရဲ့တူတယ်။ပစင်းထိုးပြန်တန်ကြားတဲ့အခါမှာတော့ကျွတ်တင်းနေရကျွတ်တရာတွင်းဝါကိုထွက်လာပါတယ်။အဲ့ဒီအခါမှာတော့မိအုပ်ဆောင်နဲ့စိုက်ထိုးထားရတယ်။ရောင်ပြားကိုလည်းဆက်ပြီးခတ်နေရတယ်။ကျွတ်တရာစူးစမ်းရင်းနဲ့ရှေ့ကိုတွန်းလာပါတယ်။အဲ့ဒီအခါဆိုရင်တော့ရောင်ပြားကိုဘဲဘက်လက်ထဲကိုထည့်လို့ညာလက်ကတော့ခေါင်းပေါ်ကမိန်ကိုယူပြီးတော့ထိုးရတယ်။အဲ့လိုနဲ့ကြွတင်ကိုတကောင်ပြီးတကောင်တညာလုံးဆက်ပြီးတော့ထိုးသွားရတယ်။ကြွက်ကိုကြွက်နဲ့တဲတဲ့နီးလည်းရှိပါသေးတယ်။တဲကြက်တဲကျိုးတွေကဲ့သို့တဲရတဲ့နီးနေတော့မတူပါဘူး။ပထမဦးစွာကြွက်ကိုမသေးနိုင်လောက်မဲ့ခါပေါင်စတဲ့နေရာကိုတော့မိန်နဲ့ထိုးလို့မြေကြီးတွေကိုစိုက်ထားရတယ်။အဲ့ဒီအခါမှာတော့အထူးခံရတဲ့ကြွက်ကမကြည့်မဆန်သေးလူမျိုးပါအတန်နဲ့អော်တဲ့အခါမှာအနီးနောက်မှာရှိတဲ့ကြွက်တွေအလုံးကတကောင်မကျန်ထွက်လာပြီးတော့အချီနေကိုစူးစမ်းကြတယ်။អော်နေတဲ့ကြွက်ကိုအကူအညီပေးဖို့ဝိုင်းအောင်လာကြပါတယ်။
ကြွရိုက်သွားတဲ့လူတွေကပထမဦးဆုံးကြွက်ကိုထိုးပြီးပြီဆိုတာနဲ့မင်းကိုလွတ်လို့မီးအုပ်ဆောင်ကိုခေါင်းပေါ်တင်လိုက်ရတယ်။အင်းကအသိဉာဏ်လာတဲ့ကြွက်ရိုက်တဲ့ဒုတ်တူတူကန်ပြီးတော့မင်းဘေးမှာထိုင်ဆောင်ရင်းနဲ့လာသမျှကြွက်ကိုတော့စီးရယုံပဲဖြစ်ပါတယ်။ဒီနေ့ကတော့ကြွက်အမိမြန်ပြီးတော့အမိများတယ်။ငမတ်ကြီးကတော့အဲ့ဒီနေကိုမသုံးပါဘူး။အဲ့ဒီနေထက်ကောင်းတဲ့နေကိုသုံးပါတယ်။အင်းကထွက်လာပြီဆိုရရခါမှာကြိုးတစ်ချောင်းချီသွားပါတယ်။ပလျာတချောင်းလဲရှူသွားတယ်ပထမဦးဆုံးတော့မိရဲ့ကြွက်ကိုတော့သွားရင်အလုံးကိုပလျာနဲ့ဆွဲနှုတ်ပြီးတော့ခါးမှာကျိုးနဲ့ချီထားလိုက်တယ်သွားမရှိရဲ့ကြွက်ကတော့ငမတ်ကြီးခါးကိုကိုက်တယ်ဆိုပေမဲ့မနာပါဘူးအဲ့ဒီလိုနဲ့ကြွက်သုံးလေးကောင်ကိုငမတ်ကြီးခါးမှာလှည့်ပတ်ပြီးတော့ချီထားလိုက်တယ်ကြွက်အော်တဲ့နေရာတော့စူညံနေတဲ့ခါမှာတွင်းနေရာကြွက်တွေထွက်လာကြတယ်အဲ့ဒီအခါဆိုရင်တော့ငမတ်ကြီးတယောက်လက်မလျအောင်ရိုက်တော့တယ်တနေရာထဲမှာကြွက်တွေကုံသွားတယ်ဆိုရင်တခြားတနေရာကိုပြောင်းတယ်။ငမတ်ကြီးနေရာမိန်းသမားနေကဲသူမိန်းကိုပြန်ပြီးတော့နှုတ်ဆရာမလို့ကြွက်အော်တနေရာငမတ်ကြီးနဲ့တခါလေးပါသွားမြဲဖြစ်ပါတယ်။ဒီနေ့ကတော့ကောင်းတော့ကောင်းတယ်။ဒါပေမဲ့အဲ့ဒီနေ့ကြောင့်လည်းဒုက္ခတွေ့ရတတ်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုကြွက်အော်တန်ကြားလို့ကြွက်တွေကိုလိုက်လံပြီးတော့ချောင်းပြီးကြွက်ကိုအစာဖြစ်ရှာဖွေစားတောက်နေတဲ့မျိုးတွေကတော့လိုက်လာနိုင်တာကြောင့်ဖြစ်ပါတယ်။ဒီနေရာမှာတော့မွေတွေနဲ့ကြွက်တွေအကြောင်းကိုရှင်းပြဖို့လိုအပ်ပါလိမ့်မယ်။ကမ္ဘာပေါ်မှာတော့မွေအမျိုးအစားပေါင်းများစွာရှိအလျား35ပေးရှိတဲ့အနာကွန်တာလို့ခေါ်တဲ့မွေစိုးကြီးတွေကစားလို့အလျား9လက်မလောက်ရှိတဲ့သဲမွေတွေအစုံမွေအမျိုးအစားအစုံလင်ရှိပါတယ်။အစိမ့်ရှိမွေတွေကတော့တောကြီးမွေဟောက်ခေါ်ငန်းပုတ်ကအကြီးဆုံးဖြစ်လို့အစိမ့်မဲ့မွေတွေကတော့အနာကွန်တာကအကြီးဆုံးဖြစ်ပါတယ်။မွေကတော့အလွန်ပူပြင်းတဲ့တဲကနာရကနေစလို့ပင်လေသမုတ်တရာချင်းကဘာနှံ့ပြားမှာနေထိုင်တတ်ကြတယ်။အမီးကိုကျမ်းမှာတတောက်တောက်ခေါက်တဲ့အမေရိကန်ကခလောက်မွေရထင်ရှားလူသိများပါတယ်။မြန်မာနိုင်ငံမှာတော့စင်ပြစ်မွေကိုလည်းလူတွေကကြောက်ရွံ့ကြတယ်။စင်ပြစ်မွေကတော့မွေပွေးအမျိုးအစားမှာပါဝင်ပြီးတော့စိတ်ဆိုးတဲ့အခါဆိုရင်အင်္ဂလိပ်ကနန်းရှစ်ပုံတန်းခွေနေလိုက်တယ်။ပြီးရနောက်တော့ရုတ်တရက်ခုန်ပြီးတာနဲ့ထောင်ပြီးပြတ်ပါ යි သူပြတ်လိုက်တဲ့နေရာရှိတဲ့တက်ရှိတတဝါကိုကိုက်ပြီးသားပြတ်ပါ යි ဒါကြောင့်မို့စင်ပြစ်မွေကိုလူသားမကစင်နီကပါကြောက်ရွံ့ကြ යි မွေလောကမှာတော့ထူးဆန်းလာတဲ့မွေတစ်မျိုးကစပကြီးမွေဖြစ်ပါ යි စပကြီးမွေကတော့လူသူစိတ်ဝတ်ကျွေးနွားစတဲ့တက်ရှိတတဝါတွေကိုညှို့ပြီးတော့မျိုးနိုင်တယ်လို့လူအများထင်မှတ်လျက်ရှိကြ යි အဲဒီလိုတာရကအဖြစ်ပြက်တည်းလဲရှိတယ်လို့ဆိုကြပါ යි တချို့ကတော့စပကြီးမွေပစက်တင်ရအိုးစီပုံမောင်းတန်နေကြားရပြီးတော့ငုံအကြည့်မှာတော့အမျိုးခံရတယ်လို့လက်ကောင်းတချို့ကတော့မျက်စိလည်းလမ်းမလို့စပကြီးမွေရှိမှတဝဲလည်းလည်းဖြစ်လို့နောက်ဆုံးမောပြီးတော့မသွားနိုင်တော့တဲ့အခါမှာအမျိုးခံရတယ်လို့လက်ကောင်းဆိုကြတယ်စပကြီးမွေညှို့နိုင်ဖို့အတွက်အညှို့ခံရတဲ့တတဝါရဲ့ခြေရာရှိဖို့လိုအပ်ပါတယ်အဲ့ဒီအခါမှာစပကြီးမွေကတော့ညှို့ကြိုးနဲ့ထောက်ပေးရနဲ့ညှို့တဲ့အခါမှာအညှို့ခံရတဲ့တတဝါတဝဲလည်းလည်းဖြစ်လို့နောက်ဆုံးစပကြီးမွေရဲ့အစာဖြစ်ရတယ်လို့ဆိုကြပါတယ်။စပကြီးမွေညှို့တာကိုကိုယ်တိုင်မတွေ့ဘူးဆိုပေမဲ့ငန်းတော်ကြောင့်မွေညှို့ထားတဲ့မွေဟောက်တကောင်ရဲ့အဖြစ်ကိုတော့ကိုယ်တိုင်တွေ့ဖူးပါတယ်။အဲဒီတော့ကမိုးကုန်ပြီးတော့စောင်းဝင်ကားစားအချိန်ကျွန်ုပ်တို့ရဲ့ခြံဝန်းအတွက်မှဖြစ်ပါတယ်။ငန်းတော်ကြတကောင်ကတော့မျက်စက်မှာနေပူစာလုံရင်းနဲ့ဆန်းဆန်းချင်းလှဲလျောင်းလည်းရှိပါတယ်။ငန်းတော်ကြကတော့မွေသူတို့ကောင်းဖြစ်လို့ကျွန်ုပ်တို့အိမ်သားတွေအနောက်ရှက်မပေးဘဲနဲ့နေခွင့်ပြုထားပါတယ်။ခဏကြာတော့မွေဟောက်တကောင်ကမျက်ကြားရရပေါ်လာပြီးတော့ငန်းတော်ကြားရှိမှဝစ်စင်းခါစားနေအောင်တွေ့ရတယ်။ကျွန်ုပ်တို့ကတော့မွေဟောက်ကိုငန်းတော်ကြားမျိုးပြီးအထင်နဲ့ကြည့်နေကြပေမဲ့ငန်းတော်ကြားမမျိုးဘဲနဲ့ဆန်းဆန်းကြီးလှုပ်နေပါတယ်။အတန်ကြာတော့မွေဟောက်ကအမီးတနက်နက်လှုပ်လို့ထွက်ခွာသွားတယ်။ငန်းတော်ကြားကတော့အစာဝနေတဲ့အတွက်မွေဟောက်ကိုအသက်ချမ်းသာခွင့်ပေးလိုက်တယ်လို့ထင်မိပါတယ်။ဒါပေမဲ့တိတ်မကြပါဘူး။မွေဟောက်ကတော့ငါးကလေးတကောင်ကိုက်ချီပြီးတော့ပြန်ပေါ်လာတော့တွေ့ရတယ်။အဲ့ဒီငါးကိုတော့ငန်းတော်ကြာရှိမှသွားချပေးတယ်။ငန်းတော်ကြာကတုတ်တုတ်တောင်မလုပ်။မွေဟောက်ကထွက်သွားပြန်တယ်။ဒီတစ်ခေါက်တော့အတန်ကြာပြန်ပေါ်မလာပါဘူး။တော်တော်လေးကြာတော့မွေဟောက်ကဖားတကောင်ကိုက်ချီပြီးတော့ပေါ်လာပြန်တယ်။ဖားကလေးကိုငန်းတော်ကြာရှိမှချလို့အမီးတနက်နဲ့လုံနေပြန်တယ်။မွေဟောက်ပုံစံကဖားနဲ့ငါးကိုစားလို့သူ့ကိုချမ်းသာခွင့်ပေးဖို့တောင်းပန်နေတဲ့ပုံစံဖြစ်ပါတယ်။ဒါပေမဲ့ငန်းတော်ကြာ
တုတ်တုံမှမလို့မွေဟောက်ကစိတ်ပြက်လက်ပြက်ပုံစံနဲ့ထွက်သွားပြန်တယ်။ယခုတစ်ခေါက်တော့ဘာယူလာမလဲမသိလို့စောင့်ကြည့်ကြတယ်။ဒီတစ်ခေါက်ပြန်လာတော့မွေဟောက်ပစက်ကဘာမှပြတ်မပလာပါဘူး။ဒန်းတော်ကြားရှိမှဝစ်စင်လို့အမီးတနက်နဲ့လှုပ်ပြပြန်တယ်။မိမိအသက်ကိုချမ်းသာပေးဖို့အတွက်တောင်းပန်နေရပုံရပါတယ်။ငန်းတော်ကြားကတုတ်တုတ်တောင်မလို့လှုပ်ရှားတာတနည်းအားပဲရှိပါတယ်။အဲ့ဒီနေရာကတော့ပစက်ဖြစ်ပါတယ်။ငန်းတော်ကြားကပစက်ကိုအသားလေးဟထားလိုက်တယ်။ငန်းတော်ကြားကိုစတွေ့တော့ကစပြီးတော့လှုပ်ရှားတဲ့အရာစုံလုံးအဲ့ဒီအရာတစ်ခုပဲရှိတယ်။မွေဟောက်ကတော့ငန်းတော်ကြားပစက်ဟလိုက်တယ်ဆိုတာနဲ့မရှိမနှောင်းငန်းတော်ကြားပစက်တွေကိုအပြေးလွှားပြေးဝင်သွားပါတော့တယ်။အဲ့ဒီနေရာမှာကျွန်ုပ်တို့စဉ်းစားဖို့ရှိတာကမွေဟောက်ကကိုလူရုံပြီးတော့ပြေးလွှားနိုင်မှရက်နဲ့ဘာဖြစ်လို့ထွက်မပြေးရလဲ။ညကွယ်မိနေတဲ့တတဝါတကောင်ပမာငန်းတော်ကြာနာမှာတဝဲလေလေရစ်ပတ်လို့ရှိနေပါတယ်။တစုံတစ်ခုသောစွမ်းအင်ကသူ့ကိုချီနှောင်ချပုံရတယ်။ငန်းတော်ကြာရဲ့စိတ်စွမ်းအင်ကသူ့ကိုလွှမ်းမိုးချပုံရပါတယ်။အလွယ်ကူဆုံးစကားနဲ့ပြောရမယ်ဆိုရင်တော့မွေဟောက်ကစွမ်းအင်ညွကင်းမှာအမိခံနေရတယ်လို့ပြောရပါလိမ့်မယ်။အစိတ်ရှိရဲ့မွေရဲ့အထဲမှာတော့တောကြီးမွေဟောက်လို့ခေါ်တဲ့ငန်းပုတ်အပါဝင်ငန်းမွေရီယာအကြီးဆုံးဖြစ်ပါတယ်။ရိုးရိုးမွေဟောက်တကောင်ရဲ့အစိတ်ကတော့30လောက်သာရှိပြီးတော့တောကြီးမွေဟောက်အစိတ်ကအဆက်30ခန့်ရှိတောကြီးမွေဟောက်ကြိုက်တယ်ဆိုရင်တော့စေးမမီပဲနဲ့တုံကနေလဲလို့သိနိုင်ပါတယ်။ငန်းမွေမျိုးကတော့အရွယ်စားကြီးလို့အစိတ်ပြန်ထန်သလောက်ဒေါသလည်းကြီးတယ်။လူကိုတွေ့ရဆိုရင်ရှူရှူရှာရှာနဲ့ဒေါသတကြီးထွက်လိုက်တတ်တယ်။အထူးသဖြင့်ငန်းဦးနဲ့ငန်းတိုက်မှရှိတဲ့ငန်းမကြီးတွေပို့ပြီးတော့အညိုတကြီးလိုက်တတ်ပါတယ်။သူရဲ့အတိုင်းမြန်ကိုဖြည့်စည်းမယ်ထင်ပြီးတော့လိုက်ကြခြင်းဖြစ်ပါတယ်။ဒေါ်ရက်တောင်ထဲမှာတော့ထင်းခုံရင်မြစ်ချိုးရင်အမဲလိုက်ရင်နဲ့ငန်းဦးတွေတွေ့လို့ပြုတ်ဆောင်းမိရဆိုရင်အဲ့ဒီလူကိုအနက်ခံလို့လိုက်ရှာတတ်တယ်။ပြုတ်ဆောင်းတဲ့သူကညာဘက်အိပ်ပျော်ရဲဆိုရင်တော့ငန်းမကြီးကပစက်ကိုလာပြီးနှမ်းကြည့်ပြရနဲ့ငန်းဦးစားတဲ့သူကိုအသေးကိုက်တတ်တတ်ပါတယ်။ဒါကြောင့်ဒေါ်ရက်တောင်ထဲသွားရဆိုရင်တော့တွေ့ရဦးကိုအယံမစားမိဖို့တတိပြုရတတ်ပါတယ်။တွေ့ရဦးကိုအယံမစားမိဖို့တတိပြုရပါလိမ့်မယ်။ကြွအကြောင်းပြောပါမယ်ဆိုရင်မွေအကြောင်းပြောသလိုစုံလင်များပြားပါတယ်။ကဘာပေါ်မှာတော့ကြွအမျိုးပေါင်းများစွာရှိမြန်မာနိုင်ငံမှာဆိုရင်ကြွဖလောင်ကြွဆုပ်ကြွဝမ်းပူနဲ့လဲကြွတွေကိုလူသိများကြပါတယ်။လဲကြွမှာဆိုရင်တော့ကြွနီနဲ့ကြွကလားဆိုပြီးတော့နှမျိုးရှိကြွနဲ့မွေတို့ဆိုတာတူညီရဲ့အချက်ကနှမျိုးစလုံးအဖြစ်သမားတွေဖြစ်ပါတယ်။မွေတွေကတော့လူသူကျွေးနှောင်းတွေကိုနှစ်စဉ်အမြောက်များကြိုက်သက်သေးစေနိုင်တဲ့ကဲ့သို့ကြွက်တရတော့လူရဲ့အတုံးဆောင်တွေကိုနှစ်စဉ်တန်းပေါင်းများစွာဖြစ်စေဆုံးရှုံးအောင်လို့ကြိုက်ဖြက်ဖြစ်စေတတ်ကြပါတယ်။ဒီအဖြတ်သမားနှစ်ယောက်ကတော့မွေကကြွက်ကိုအဖြတ်သမားအချင်းချင်းပြန်လည်စားတောက်လို့နေပါတယ်။ကြွက်ကတော့တဘာဝရင်သူတွေများစွာရှိပါတယ်။လူခွေးကြောင်သိငတ်ဈေးကွက်မွေစတာတွေဖြစ်ပါတယ်။လူခွေးကြောင်တင်းငယ်စရာတွေကိုလိုက်တဲ့အခါမှာတော့အကျိုးအကြောင်းကိုပြေလွှာရှောင်ပုံးနိုင်နေဆိုပေမဲ့မွေလိုက်တဲ့အခါမှာတော့မိသည့်အကျိုးအကြောင်းကိုမှရှောင်လွှားပုံးရှောင်လို့မလွတ်တတ်ပါဘူးကြွက်သွားသမျှအကျိုးအကြောင်းကိုထက်ချက်မကွာလိုက်လို့အမိဖမ်းတတ်ပါတယ်လွတ်လန်းဆိုတာမရှိပါဘူးညီကြွက်တည်းဟာတွင်းနဲ့နေတဲ့တတဝါဖြစ်တဲ့အတွက်မွေကတော့တွင်းနဲ့အထိလိုက်လံပြီးတော့ဖမ်းဆီးလို့အကောင်လိုက်မျိုးပြတဲ့အတွက်ကြွက်တွင်းဟာမွေတွင်းဖြစ်သွားတတ်တယ်တကောင်တော့ခီးသွားနေရတဲ့တွေ့ဘူးပါတယ်။အဲ့ဒီတော့ကကျွန်ုပ်ကတော့ရေဦးမြို့နယ်မှာတာဝန်ကျလက်ရှိလို့ကြီးဖျားထွက်ရှမ်းရွာတင်းတိမ်ရရွာစရရွာတွေကိုကိစ္စရှိလို့ဒေါ်လန်ခီဖြတ်တန်းသွားတဲ့အခါမှာတော့မွေစိုးမွေဟောက်ကြီးတကောင်နဲ့လဲကျွတ်တိုက်ရှင်ပြိုင်တိုက်ခိုက်နေတာကိုတွေ့ခဲ့ပူတယ်။မွေဟောက်ကြီးကတော့မြေကျွတ်တည်းရဲ့တွင်းတွေကိုမွေနောက်လန့်လုံးလို့အတိုက်အတွင်းဟာကြက်မွေးစာလေးတွေပါမကြံမျိုးချပါတယ်။အဲ့ဒီအခါမှာတော့မြေကျွမ်းမာကြီးကမွေကြီးကိုဝင်ရောက်ကြိုက်ခဲ့ပြီးတော့မွေကြီးပြန်လို့ကြိုက်မယ်လို့တာကြောင့်ထွက်ပြေးရတယ်။ဒါပေမဲ့လွတ်အောင်တော့မပြေးနိုင်ရှာပါဘူး။ဒေါ်လန်တနည်းယာမမိလို့ကုတ်ကိုခဲမိရဲ့အတွက်စက်ငင်စက်ငင်နဲ့မွေစိမ့်မိပြီးတော့တေပါတော့တယ်။မွေကြီးကတော့ကျွမ်းမာကြီးကိုမမြို့သေးပါဘူး။တခြားကျွတ်တီကိုလိုက်လံမွေနောက်ရှောက်ပြေးပါတယ်။လဲကျွတ်တီကတော့ခြေဦးတင်အောင်ပြေးကြတယ်။မပြေးနိုင်တဲ့ကျွတ်မွေစနီတာရဲလေးတွေကတော့အမျိုးခံရပြန်ပါတယ်။ကျွတ်တီရဲ့အဆုအဝံကလေးထဲမှာတော့ရောက်ရက်ခတ်လို့ကဘာပြတ်တယ်လို့ရှိပါတယ်။အဲ့ဒီအချိန်မှာတော့ကျွတ်တူကြီးငါးကောင်ကမွေကြီးကိုသူ့တေကိုတေခံချဖို့အတွက်စုစီရောက်လာကြတယ်။
这马人阿达姐姐做金鱼鸭肉，洛阳个边仔。这阿刚听阿刚上洛城阿做金鸭肉，对阿边话你真哩，没阿没有边改边要人上来摆。对阿这边上来有没有你阿没这鸭肉？对阿边我直接穿路，没没有人上来都进来摆。这金阿刚话，连大爷、管家呀、面哥哥，一上路边要出边你阿就来的。没这鸭肉。这一次我有注意看嘛，别端别人身上啊，最近有爆炸来的。最近要空上来着，你几个打爆米吧？这眼里啊咯，没有没有，别别该来的这，没这样没事要爆炸来的。咋办没？这眼啊咯，上真比皮大咱们听来吧不？没这样的秘密也上皮的，这眼的是啊，二路阿看那时候，多大专门上网皮吧？没这样多大个？谁从我上早台里，这几时有少许多？谁从我讲话咯？每次都听我拉皮说话呢，你阿个差不多来不及话了。每次阿来那个一进来的，没听没别呢，这都得讲话。每次阿那边那个皮皮要开来摆，手底下开叉阿个路皮要那个速度摆。来这夜再看不完人生那拉张，每次阿罗讲上这几时有来没少？这个过来没干米白呢，满皮路打你呀吧！而且起码做这个话，阿没有看来白呢。而且这个来白哟，阿爸爸呢包茶来的看嘛，而且这个没米白呢，得该茶过打看米白。而且看嘛咯，高上做这样，每只也十八万个文币哟，打看来的。高上做这样咯，每只有一扎金的看么茶一把不？每只也阿米白呢，立马过来。照样的呀，找那个送来便宜。大表妹，没好子呀，说实话，老多妈妈偏爱那位呢。刚嘛对阿爷打呢，阿天拿路你玩了嘞。刚上桌子又来不要盖的，刚上桌子呀，来不不要变呀吧。大表妹在咱们边呀，真的做的呀，阿没有来不盖的，每次来不要上路你呀一转，刚上桌子落多便宜。刚上桌子呀咯，阿那个墙壁每只也十八个空壁咯，怎么开来摆？弟弟看开了你呀嘛咯，别么老倒霉呢，白白奶奶呢，咪咪呀呀开茶吧咯嘞。阿里嘛咯，每只也阿咪摆啊，桌子有拉要十八把嘞。刚摆啊咯，桌子也不是天嘛让你来找，偏偏要来么改奶。阿里菜嘛咯，刚上桌子，每只也十八茶木来找。人龙比如阿德叔真龙尼玩了嘞，阿里车嘛，真的做个哩哩讲话，每只也卡牌阿尼路玩比等于等于哩，那牌子阿路改来在，阿里卡嘛罗做只呀，阿德叔唱哪牌，特别咩每只也讲过了都没落叶的不，十步哪尼尼路歪改咋呀变哩，每只讲罗阿牌嘛变路第尼玩呗，第再不呀罗，来做只叔阿德叔再呀再不一撇牌。每只么雕塑呢？做的阿龙，阿苗表妹请你出牌。每只地段路的阿龙，阿得真那样啥多在。阿龙啥把比我们样给的，再不会得苦出牌。大表妹，帮忙阿片做呢？得高真最爱做人，做高了每一啥片面把位。大早，我们只做来点尼阿嘛咯，每组人呢么咋看那重要的的？得里厂内罗那长大，每该么看样真出牌。在一看咯，每间路么包内呢，下组里值班时，临时碰到就未必是差样咯嘞。而一看在咯嘛，是差了差，转来这边咯嘞。转来这里呀嘛，得出阿婆口罩，得出阿咯，阿婆么口味呢都要听来的。都要听来这里呀嘛咯，吃顿龙肉足不呀？大表妹，每安的也做够咯，闹白么龙嘛不？而一路阿婆么口罩，等你到阿看嘛咯，阿么子？转来端的人呢，每年对着看嘛，肉骨都没是撇开吧嘞。我们只对着木呀，他们对有对些，每杯每好好吧不？多只每好路口嘞，每好不也撇吧嘞？多也可做也喏，眼不路口在。我们只看嘛，其他嘞，端么是也做东港啊，苏娘耍的恶心的咯，阿苗都来做的，一些里面那个皮烂在。我们只要来我都尝不着，拉他们做的哟。边个路大都堵呢，那么了晒你呀？而且嘛，俺老伯家都是边那也没得搞，一等我都站来摆。这边一等呢，
mwe bie a tem du ba bu ngama ji ya shay pi ta yu pye tin ya jwe lai ni ya so ro a ri yu pye ko to we lo pye la a tan cha de a ri a tan chain law lo no jo ga lwe tha de 3000 no tem mi ne phyo pi yo a tan la ya tu tho chin lai ba de ha ngama ji tu mye lo na tu ma yong na a phet twa de mi ya ko twe lai ya ra cha lai ni ya ga shan lo ba pyan thaw mi ji ni ye to ji mu hyaw ta kaung ko twe ya ba de ba pyan ga ro tan lin ban a tin sa ta chat law shi lo mwe ji ye u kaung ga ro tu ye khang ko raw mo lo ni ba de a ri a yet ga ro to kaung ne a yet phet de a twa ta to re ma ngan mwe ye shi de lo u le ti yak ga ro pyo phu de sa kaung pyan cha yaung mi ti yak de ne chun pi lo to sa le kwe ne yo la yak pi lo chat lai mi ye a twa dukkha la la twe ba bi nga mat ji ya ဘာမှစဉ်းစားမနေတော့ဘဲနဲ့ဟာဇူလီဖနက်ကိုအရင်ချွတ်ပြစ်တယ်။ဟာဇူလီဖနက်ကခြေဖမိုးခြေမျက်စိစရာတွေကိုကိုက်တဲ့မွေပွေမွေဟောက်တွေအတွက်ပဲအတုံးဝမ်းပါတယ်။အခုလိုသူ့ရဲ့ဦးခေါင်းပေါ်မှာမိုးနေတဲ့ငန်းမွေကြီးနဲ့တိုက်ခိုက်တဲ့နေရာမှာတော့အတုံးဝမ်းမှာဘူး။အဲ့ဒါအပြင်တော့အခုလိုအသက်လူပြည့်ရဲ့နေရာမှာအနောက်ရှက်ဖြစ်နိုင်ပါတယ်။ငမတ်ကြီးကကြွက်ထဲတဲ့အိတ်ပလိုင်းကိုတော့မယူအားတော့ဘဲနဲ့ဒုတ်တူကိုခါမှညက်လို့မင်းနဲ့မိအုပ်ဆောင်ကိုအရယူပြရနေအဲ့ဒီနေရာကအသက်လူပြေးထွက်လာခဲ့ပါတယ်။ငမကြီးအဲ့ဒီနေရာကထားလို့တုတ်ချေတင်တဲ့အခါမှာတော့နောက်ကထက်ချက်မကွာလိုက်လာပါတယ်။တောကြီးမွေဟောက်ဆိုတာကအလွန်ရံလိုတဲ့တတဝါဖြစ်ပါတယ်။ရှမမူပါပဲနဲ့ဒေါသတကြီးလိုက်လံပြီးတော့လည်းတိုက်ခိုက်တတ်တယ်။ငမကြီးကအားနဲ့ပြေးထွက်ခဲ့တော့မိအုပ်ဆောင်ထရမိခွက်ကလေးဟပ်ပြီးတော့ငိမ့်သွားရုံမကမိခွက်တောင်ဘဲစီကြမှန်းမသိဖြစ်သွားတယ်။အမောင်ထဲမှာတော့ကြောက်မမသိကမ်းမမသိအလဲလဲအပြူပြူထွက်ပြေးလာခဲ့ရတယ်။လာစုပ်ပိုင်းဖြစ်တော့ညဦးလာမရှိမောင်မောင်နဲ့မဲမဲပဲရှိပါရဲ့။ပြေးရင်လွားရင်နဲ့လာထွက်လာရဲ့။နောက်ကလိုက်လာတဲ့အတန်ကလည်းဝေးသွားတာမရှိဘဲနဲ့တဖြည်းဖြည်းပူနီးလာရဲ့။အဲ့ဒီအတိုင်းဆက်ပြေးနေမယ်ဆိုရင်အိမ်မရောက်ခင်မှာလမ်းမှာမွေကြီးရနောက်ဘိုးတိတ်ကိုပောက်ပါလိုက်မယ်။တော်ကြီးမွေဟောက်ဆိုတာကအစိတ်ပြင်းလာတဲ့အတွက်နေရာမှာပွဲချင်းပြီးတော့တည်နိုင်ပါတယ်ဒါကြောင့်တောကြီးမွေဟောင်းရဲ့ကြိုက်ခဲမှုကိုအတလွတ်မခံသူတေတေကိုတေတေခုခံကြိုက်ခိုက်ပြီးမှသာကြိုက်ပွဲဝင်ရတဲ့အသေးခံမဲလို့ငမတ်ကြီးစိတ်ကိုပိုင်းဖြန့်လိုက်ပါတယ်ဒါကြောင့်မို့ပြင်းရင်လွားရင်နဲ့ခုခံကြိုက်ခိုက်လို့ကောင်းမဲ့နေနေရာမှာကြဲကြဲဝဝတစ်ခုသူရှာလိုက်ပါတယ်လကလည်းတဖြည်းဖြည်းမြင့်လာတဲ့ဆိုတော့ပဝန်းကျင်ကိုကောင်းကောင်းတွေ့ရတယ်တော်တော်လေးသွားပြီးတော့ရှိဆက်ဆက်ရှိတဲ့ချောင်းလေးကိုဖြတ်ကူးရတယ်။တဲပေါ်တဲ့ပင်လယ်ပန်းအရက်ဆိုတော့ချောင်းခုံကတော်တော်လေးကျေပါတယ်။အဲ့ဒီနေရာကတော့မွေကြီးကိုခုခံတိုက်ခိုက်ဖို့အကောင်းဆုံးနေရာဖြစ်လို့ချောင်းခုံကလေးပေါ်မှာရပ်ပြီးနောက်ကလိုက်လာတဲ့မွေကြီးကိုစောင့်ဆိုင်းရတယ်။အသက်လူပွဲစတင်ပါပြီ။ငမတ်ကြီးကတော့လမ်းမှာရှိတဲ့ပစ္စည်းတွေကိုတစ်ခုမှအောက်ကိုမချရဘူး။ဘဲဘက်ကမိခွက်မရှိရဲ့မိအုပ်ဆောင်ကိုကန်ထားပြီးတော့ညာဘက်ကတော့ကြွက်ထိုးမင်းကိုဆုပ်ကန်ထားတယ်။ကန်အားလုံးစွာခါမှထိုးထားတဲ့ကြွက်ရိုက်ပြင်းကြိုတုတ်ကတော့ကြောက်မကြံလို့တုံသေးရဲ့လို့ပြောရမယ်။ကြောမှာလွယ်ပိုးထားတဲ့သုံးနောင်ထိုးတက်မိရတော့အဲ့ဒီမွေကြီးနဲ့တိုက်ခိုက်ရင်းမှာတော့အပူပစ္စည်းပဲဖြစ်ပါတယ်။မကြပါဘူး။ငန်းပုတ်ကြီးကတရွှေရွှေတွန်တန်ပေးပြီးတော့ဆိုက်ရောက်လာပါတော့တယ်။ငန်းပုတ်ကြီးကတော့ငမတ်ကြီးစီကိုမလာသေးဘဲနဲ့ကျောင်းအစစ်မှာပပင်းထောင်လို့ကြည့်လိုက်ပါရင်နောက်ကနေတရွေ့ရွေ့ချင်းကလာပြီးတော့အာကုံလွှဲပေါင်းလိုက်တယ်။ငမတ်ကြီးကလက်ထဲမှာရွှေမင်းကိုမီးအုပ်ဆောင်နဲ့စုံကန်ပြီးတော့ငန်းပုတ်ကြီးရဲ့ဥကောင်းကိုစီးပြီးတော့ခံလိုက်ပါရင်ငန်းပုတ်ကြီးရဲ့ခေါင်းပိုင်းကလူရောင်မရောက်ပေနဲ့ကြွတ်ထုံမင်းရဲ့စိုးဝင်မှုတွေကြောင့်လမ်းကုလက်မှာတန်းလန်းကြီးဖြစ်သွားပါရင်နောက်ပိုင်းမှာတော့ဂျန်နီရဲ့အမိနဲ့အာယူပြီးတော့လွှဲရလိုက်တယ်ငမကြီးကလည်းအဲ့ဒီလိုဖြစ်လာနိုင်နေဆိုတာကိုကြိုတင်ပြီးတော့တွတ်ချက်မိထားတဲ့အတွက်မင်းကိုလွတ်ပြီးတော့နောက်ကိုအလွတ်ခုန်ချလိုက်တယ်။လူကသာလွတ်သွားတဲ့ဆိုပေမဲ့လက်ထက်ရမီးအုပ်ဆောင်ကတော့အမီးဖြားနဲ့ခတ်မိပြီးတော့လွှင့်စင်ပြီးတဲပြင်ပေါ်ကိုကျသွားတယ်။ငမကြီးကတော့ရှေ့စုမဲစုလက်နဲ့ကြိယာလေးတွေကိုအဆုံးမခံနိုင်တဲ့အတွက်ပြေးပြီးတော့ကောက်လိုက်ရတယ်။အဲ့ဒီလိုပြေးအကောက်ငန်းပုတ်ကြီးရဲ့ဥကောင်ပိုင်းကနေထိုးပြီးတော့ပေါက်ချလိုက်ပြန်တယ်။ငမကြီးကသူ့ထံကိုရောက်လာတဲ့အဆွေချုံမြမြနှစ်ချောင်းကိုတော့မီးအုပ်ဆောင်နဲ့စီးပြီးတော့ကြောက်ကြောက်လန့်လန့်နဲ့ခံလိုက်ပါတယ်။မီးအုပ်ဆောင်ကဒိုင်းတပွဲစီးခံတာတော့အဆွေနှစ်ချောင်းလိုရာမရောက်ပေနဲ့မီးအုပ်ဆောင်ဖင်ဟာတံပြားဟုတ်တာကြောက်ကနေကင်မိပါတယ်။အဲဒီနောက်ငမကြီးက
ခါကြကပြင်ကရိုတကိုဖြုတ်ပြီးမင်းအောင်ဆောင်ကိုကာမီရတာဖြစ်နေတဲ့ငန်းပုတ်ကြီးအူကောင်းကိုတော့မင်းမရရရိုက်ထက်လိုက်ပါငန်းပုတ်ကြီးနာလွန်းလို့တကိုယ်လုံးခါရန်ပြရနေငမတ်ကြီးကိုကိုလုံးနဲ့ရှစ်ပတ်ဖို့ကြိုးစားပါငမတ်ကြီးရမွေကြီးရဲ့ကိုလုံးနဲ့အမိတန်ကိုကြောက်တာကြောင့်အနောက်ကိုလွတ်အောင်ဆုံလိုက်ပါငန်းပုတ်ကြီးရဲ့ပပင်းအလဲတက်တက်မှာစိုးဝင်နေတဲ့မိန်းကြီးကငန်းပုတ
ရင်နဲ့ကြောင်ပိတ်မမိအောင်တတိထားရတယ်။တချီမှာတော့ငမ်းပုတ်ကြီးကကြောင်ပိတ်ပြီးတော့အပိုင်ပေါက်ထွက်လိုက်ပြန်တယ်။ငမတ်ကြီးကတော့မင်းအောင်ဆောင်နဲ့ခံလို့ခေါင်းကိုပြင်းကြိုးတုံနဲ့နှစ်ချက်တိတိစင်ကာရိုက်လိုက်ပါတယ်။ငမ်းပုတ်ကြီးနာလွန်းလို့ခါရမ်းနေတဲ့အခါမှာအခွင့်ကောင်းယူပေးရနဲ့တောင်စွန်အစွန်ကလေးရဖြစ်လို့အကျေပိုင်းကိုနေရာယူလိုက်ပြန်တယ်။ငမ်းပုတ်ကြီးရဲ့ကိုယ်လုံးနဲ့မဖမ်းမိစေဖို့တတိထားနေရပါတယ်။ဖမ်းမိပြီဆိုရင်တော့ရစ်ပတ်ဆွဲဆန်လို့အရိုးတွေကျိုးကျပြီးတော့မပြတ်လန်းကိုမြန်းရပါလိမ့်မယ်။ငမကြီးကလွင်ကျင်းရကိုရောက်လို့လက်ထဲရဒုတ်တဆဆမီးအုပ်ဆောင်တပြင်းပြင်းနဲ့ငမ်းပုတ်ကြီးကိုနောက်ထပ်တိုက်ခိုက်လာမယ်ဆိုရင်ခုခံနိုင်မှုအတွက်ဟန့်ပြစ်ပါတယ်။ဒါပေမဲ့ငမ်းပုတ်ကြီးကငမကြီးကိုမျောကြည့်ပြရနဲ့ရုပ်တရက်ပပင်းချလို့သဲတောင်ခုံကနေဆင်းပြီးချောင်းကိုဖြတ်ကူးပြရနဲ့လာလန်းအတိုင်းတလုံးလုံးပြန်သွားပါတယ်။လာစင်တော့လို့တရှူရှူတရှားရှားနဲ့မန်သွင်းချင်းတွန်ချင်းမလုပ်တော့ပါဘူး။နောက်နေ့ရက်ကျတော့တောရဲမှာမှိန်တရာဒုတ်တရာတွေနဲ့တည်ရငန်းပုတ်ကြီးကိုတော့ကျွဲចောင်းသားတွေတွေ့ရပါတယ်။အရှိကိုတိုင်းကြည့်လိုက်တော့73ပီခွဲရှိပါတယ်။စွန်ကုတ်ခံရပြီးတော့အလောက်ကပြောင်းခဲ့ရတဲ့ငမတ်ကြီးဟာငန်းမွေကြီးကြောင့်လုပ်ငန်းပြောင်းစရာတော့မရှိတော့ပါဘူး။ကျွဲဒီပေါ်မှာတာမကငန်းမွေတွေအပေါ်မှာပါအနာယူပူကြစိုးမိုးနိုင်လာခဲ့ပါတယ်။အချင်းနဲ့အချင်းကောင်ချင်းချင်းတွတ်ချက်ပြီးတော့ရာရာလက်နက်ကိရိယာကိုအကျိုးရှိရှိအသုံးချနိုင်ခဲ့တဲ့ငမတ်ကြီးကိုတော့ငန်းပုတ်ကြီးလက်မြောက်အရှုံးပေးခဲ့ရပါတော့တယ်။ပရိသတ်များရှင်အခုပရိသတ်များကိုတော့ဆရာလွင်ဦးကွန်းချံကုံရေးသားထားတဲ့ကျွတ်ထောင်လူသားနဲ့ကျွတ်လိုက်မွေးဆိုတဲ့ဝတ္ထုတို့ဇလန်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျမတို့ချန်နယ်ကတင်ဆက်ပေးနေတဲ့ဇလန်းကောင်းလေးတွေကိုအားပေးနားဆင်ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။